အယောင်းဝယ်နဲ့ပတ်သက်လို့ကျမမဝေမျှရသေးတဲ့အချက်လေးတစ်ချက်ကြံနေသေးလို့ဒီဗီဒီယိုလေးနဲ့ဝေမျှချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ကျမတို့အယောင်းဝယ်တွေမှာစရန်ချတယ်စရန်မှာလည်းနှစ်ပိုင်းရှိတယ်မင်္ဂလာစရန်ရယ်စရန်ကြီးရယ်ဆိုပြီးတော့စရန်ချတယ်ဘလို့ပဲပြောမင်္ဂလာစရန်ပဲဖြစ်ဖြစ်စရန်ကြီးထီပဲဖြစ်ဖြစ်ကျမတို့စရန်ချလိုက်ပြီစီယန်ကြီးတီချလိုက်ပြီးပဲထားပါတော့เนาะစီယန်ကြီးတီချလိုက်ပြီးအဲ့စီယန်ကြီးတီချပြီးမှအယောင်းဝယ်ဆက်မဝယ်ဖြစ်တော့လို့เนาะတတ်မှတ်တဲ့ရက်မှာအဝယ်ကလာမချေဖြစ်တော့လို့เนาะဆက်ပြီးတော့မဝယ်ဖြစ်တော့ဘူးဆိုရင်စီယန်ရဲ့တဘာဝမှာစီယန်ရဲ့သဘောတရားမှာအယောစားပါတယ်အဲ့တော့ဆက်မဝယ်ဖြစ်တော့ရင်ဝယ်တဲ့သူကစီယန်အစုံရောင်းတဲ့သူကဆက်မရောင်းဖြစ်တော့ရင်ရောင်းတဲ့သူကရောင်းချင်းငွေပြင်နောက်ထပ်တဆပေါ့နော်စီယန်နှစ်ဆဆိုပြီးတော့ပြန်ရောရတယ်အဲ့တော့စီယန်မှာအယောစားပါတယ်ဆိုတာအဲ့ဒါကိုပြောတာဖြစ်တယ်တကယ်လို့အဲ့လိုမျိုးဆက်မဝယ်ဖြစ်လို့အယောင်းဝယ်ဆက်မလုပ်ဖြစ်တော့ဘူးကျမတို့ကအယောင်းဝယ်ပွဲလှန်တယ်လို့ခေါ်တယ်ပွဲလှန်တယ်နော်ပွဲလှန်တယ်ဆိုတာကသွားနေတဲ့ direction ကိုမလုပ်ဖြစ်တော့ဘဲနဲ့ပြန်လှန်တယ်လို့ပွဲပြန်လှန်တယ်လို့ကျမတို့ကသုံးတယ်ပွဲပြန်လှန်မယ်ဆိုဘယ်လိုလှန်ရတာလဲနော်ပွဲပြန်လှန်မယ်ဆိုရင်ကျွန်တော်ဆက်မဝယ်ဖြစ်တော့ဘူးဟလာမင်းစီယန်ဆုံးပြီနော်ဆိုပြီးတော့ပါဇက်လေးနဲ့တင်လှန်ရတာမဟုတ်ဘူး။နော်ရောင်းတဲ့သူကလည်းဝယ်တဲ့သူကိုခမားစီယန်ဆုံးပြီနော်ဆိုတဲ့ပါဇက်လေးနဲ့ပဲလှန်ရတာမဟုတ်ဝယ်တဲ့သူကလည်းကျွန်တော်ဆက်မဝယ်ပြတော့ဘူးဗျာဆိုပြီးတော့ကြတော့ဆက်မဝယ်ပြတော့ဘူးဗျာကျွန်တော်စီယန်ဆုံးပါပြီလို့ပါဇက်လေးနဲ့ပဲပြောပြီးတော့လှန်ရတာမဟုတ်ဘူး။စီယန်လှန်မယ်ဆိုရင်ကျမတို့နော်ချထားတဲ့စီယန်ကြားစာချုပ်ရှိတယ်အဲ့ဒါကြောင့်စီယန်ချစာချုပ်တွေကအရေးကြီးတယ်လို့ပြောတာเนาะစီယန်ချစာချုပ်ရှိတယ်အဲ့ဒီစီယန်ချစာချုပ်ကိုเนาะရောင်းတဲ့သူကရောဝယ်တဲ့သူကရောเนาะတချို့တွေကကြတော့စီယန်ချစာချုပ်ကရောင်းတဲ့သူမှရောဝယ်တဲ့သူမှရောနှစ်ယောက်လုံးမှရှိတယ်တချို့တွေကကြတော့စီယန်ချစာချုပ်ကဝယ်တဲ့သူမှပဲရှိတယ်ရောင်းတဲ့သူကဓာတ်ပုံပဲရိုက်ယူထားလိုက်တာဖြစ်တယ်အဲ့ဒီခါမှာဝယ်တဲ့သူကဆက်မဝယ်လို့စီယန်လှန်မယ်ဆိုရင်เนาะအဲ့ဒီစီယန်ချစာချုပ်ကိုပြန်ယူလာရတယ်နော်ပြန်ယူလာပြီးတော့အဲ့ဒီစာချုပ်ကိုအယောင်းကသိမ်းရတယ်နောက်ပြီးတော့ကျတော့စာချုပ်တွေဆိုတာကနော်နိုင်ငံတော်ကသတ်မှတ်ထားတဲ့ဒီစာချုပ်ဆိုတာတွေကနော်ဒီလိုစုပ်ဖြဲလို့မရဘူးအဲ့ကြောင့်သူ့ပေါ်မှာဒီကျမတို့ကဟလာကျမတို့ဘယ်လိုလုပ်လဲဆိုတော့ဒီဘောပင်နဲ့ပေါ့နော် cross ပြပြီးတော့ကျတော့မြင်နဲ့ချစ်ပလိုက်ပြီးတော့ကျတော့မှအယောင်းဝယ်ပြက်ပါပြီဆိုတာကိုဟလာနှစ်ဦးနှစ်ဖက်ရှေ့မှာပဲအဲ့စာချုပ်ကိုကျမတို့မြင်နဲ့ချစ်ပြရတယ်နော်မြင့်နဲ့ချစ်ပြရတယ်ဒါမှမဟုတ်လို့ရှိရင်ရောင်းဝယ်ပြက်ပြီးလို့ရေးလို့လည်းရတယ်နော်ကျမတို့ကတော့မြင့်တစ်ချောင်းနဲ့ပဲချစ်ပြလိုက်ပြီးတော့အဲ့ဒီစာချုပ်ကိုရောင်းတဲ့သူကပြန်သိမ်းရတယ်ရောင်းတဲ့သူလက်ထဲကိုပြန်သိမ်းရတယ်ဒါကလဲဆိုတော့ကြတော့ဟလာဝယ်တဲ့သူကနော်ဟလာဒီသူ့ရဲ့လက်ထဲမှာနော်တကယ်ရောင်းတဲ့သူကအဲ့ဒီအိမ်ချမ်းမျိုးကိုသူကထပ်ရောင်းအောင်မှာထပ်ရောင်းတဲ့အခါမှာနော်ဝယ်တဲ့သူကအဲ့ဒီစာဝယ်တဲ့သူရဲ့လက်ထဲကစီယန်ချစာချုပ်ကိုလာရောင်းတဲ့သူကပြန်သိမ်းမထားရင်ဝယ်တဲ့သူကလာကျွန်တော်ဆက်ဝယ်နေသေးပါဆိုပြီးတော့ကြတော့လာပြီးတော့ကန့်ကွက်လို့ရတယ်လာပြီးတော့ကန့်ကွက်တယ်ဆိုတာကတော့စကားနဲ့ကန့်ကွက်လို့မရဘူးအထောက်ထားနဲ့ကန့်ကွက်ရတယ်အဲ့တော့ကြတော့ तू ကကန့်ကွက်မယ်ဆိုရင်သူ့ရဲ့လက်ထဲမှာစီယန်ချထားတဲ့အထောက်ထားကြီးကသူ့လက်ထဲမှာသွားကြံနေတယ်အဲ့ဒါကြောင့်နော်ကျမတို့ကပွဲတွေပြန်လှန်ရင်ကျမတို့ကဒီပါဇက်လေးနဲ့ပဲပြန်လှန်လို့မရဘူးစီယန်ချထားတဲ့စာချုပ်ကိုအယောင်းကပြန်သိမ်းပေးရတယ်အယောင်းကပြန်သိမ်းပေးရတယ်မှင်နဲ့ချစ်ပြရတယ်เนาะအဲ့လိုမျိုးလုပ်ရတယ်ဒါကအဝယ်ကပြန်လှန်တာအယောင်းကဆက်မယောင်းပြည့်ရင်တော့ကျမတို့အဝယ်ကအဲ့ဒီအထောက်ထားနဲ့เนาะအဲ့ဒီအထောက်ထားနဲ့တရားစွဲခြင်းရင်စွဲလို့ရတယ်အယောင်းကပြန်လှန်တာဆိုရင်အယောင်းကစီယန်နှစ်ဆပေးပြီးတော့စီယန်မှာစီယန်သိန်း100ချထားရင်နောက်ထပ်သိန်း100အယောစားနဲ့သိန်း200ပြန်အမ်းပြီးတော့ကြတော့အဲ့ဒီစာချုပ်ကိုအယောင်းကပြန်ဖြတ်ပေးရတယ်เนาะအယောင်းနဲ့အဝယ်နဲ့ပြန်တွေ့ရတယ်စာချုပ်ကိုမှင်တဲ့ချစ်ပြီးတော့ဖြတ်သိမ်းရတယ်ဖြတ်သိမ်းပြီးမှအယောင်းဝယ်ကိုလှန်ရတယ်ပါဇက်လေးနဲ့ပဲလှန်တာတွေဆိုရင်အခုဒီကျမမနေ့တုန်းကဥပဒေရေးရာ post မှာFacebook group မှာအဲ့ဒီ post တစ်ခုတွေ့တယ်သူတို့ပါဇက်ကလေးနဲ့ပဲလှန်တဲ့အတွက်အဝယ်ကပြန်လာပြီးတော့ကြတော့ပါဇက်နဲ့သူကလာပြီးတော့ကန့်ကွက်မယ်လို့သူကလာပြောတာကိုခံနေရတယ်တကယ်နော်ပွဲလှန်တယ်ဆိုတာကအစီယန်ချထားတဲ့စာချုပ်ကိုရောင်းသူဝယ်သူနှစ်ဦးရဲ့ရှေ့မှာပြန်ပြီးတော့ပယ်ဖြတ်ရတယ်အဲ့လိုပယ်ဖြတ်မှပဲဟာလာအယောင်းဝယ်လှန်တာကတရားဝင်တယ်အထမြောက်တယ်နော်အခုကကြတော့ရောင်းတဲ့သူကအဲ့စီယန်ချစာချုပ်ကိုမသိမ်းမိလိုက်ဘူး
ပါဇက်လေးနဲ့ပဲပယ်ဖြတ်တယ်ပြောလိုက်မိတော့ကြတော့အဝယ်ကလာဟာဒါကိုကျွန်တော်ဝယ်နေတာမပြီးသေးဘူးဆိုပြီးတော့အဝယ်ကပါဇက်နဲ့လှန်ပြီးတော့ကြတော့စိတ်နှောက်ယှက်ပေးတာကိုခံနေရတယ်အဲ့ဒါကြောင့်ပွဲလှန်နေတယ်ဆိုရင်ပါဇက်လေးနဲ့ပဲလှန်လို့မရပါဘူးတရဝင်ပေါ့နော်စာချုပ်ကိုရောင်းသူဝယ်သူ2ယောက်ရှိမှာလာမှင်နဲ့ချစ်ပစ်ပြီးတော့ကြတော့ပယ်ဖြတ်ရတယ်ဆိုတာကိုဒီဗီဒီယိုလေးနဲ့ဝေမျှလိုက်ပါတယ်အကျိုးတစုံတရားရှိမယ်လို့လည်းမျှော်လင့်ပါတယ်အဆုံးထိကြည့်ပေးတာကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်